ဒီဗီဒီယိုလေးမှာတော့ Eagle Function တွေအကြောင်းကိုဆက်ပြီးတော့လေ့လာကြည့်ကြမှာဖြစ်ပါတယ်။သင်ခန်းစာဗီဒီယိုမစားခင်ကျွန်တော်ရဲ့ F1GC YouTube Channel နဲ့မိတ်ဆက်ပေးပါရစေ။ကျွန်တော်ရဲ့ Channel မှာကွန်ပျူတာဘုံနည်းပညာဆိုင်ရာသင်ခန်းစာတွေကိုဝင်မြောက်ပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အလယ်တကူဝင်ရောက်လေ့လာနိုင်ဖို့ဒီ Channel လေးကို Subscribe လုပ်ပြီးထားဖို့နဲ့ကျွန်တော်ဗီဒီယိုအသစ်တင်နိုင်သိရှိနိုင်ဖို့အတွက် Notification ကောင်းလောင်းလေးကိုနှိပ်ပေးထားကြပါအောင်ခင်ဗျာ။โอเควิดีโอလေးကိုလေ့လာကြည့်ကြရအောင်ပထမဆုံးလေ့လာရမှာကတော့ကျွန်တော်တို့ဒီ day function ဖြစ်ပါတယ်။ Now day ဆိုတာကတော့နေ့ပေါ့เนาะအဲ့တော့ day function ဆိုတာဘယ်လိုလုပ်လုပ်တယ်လဲဆိုတော့ return the days of the month เนาะဒီလရဲ့ရက်တွေကိုကျွန်တော်တို့ဘာလုပ်ပေးလဲ return ပြန်ပေးတယ်ထုတ်ဖော်ပေးတယ်เนาะဆွဲထုတ်ပေးတယ် a number from 1 to 31ကျွန်တော်တို့ yes တွေကိုသတ်မှတ်တဲ့အခါမှာတစ်ရက်ကနေကျွန်တော်တို့30ရက်ထိပဲရှိပါတယ်ဒီလို32ရက်33ရက်ဆိုကျွန်တော်တို့မသုံးတော့ဘူးเนาะအဲ့တော့တရက်ကနေ31ရက်ရှိတဲ့ရက်စွဲတွေနံပါတ်တွေကိုကျွန်တော်တို့ဒီဆွဲထုတ်ပေးတယ်เนาะဒိတ်တစ်ခုမှ day ကိုသာဖော်ပြခြင်းရင် day function ကိုတုံးပြရเนาะကျွန်တော်တို့ရက်စွဲတစ်ခုရေးထားလိုက်တယ်เนาะကျွန်တော်တို့ဒီမှာကျွန်တော်တို့10ရက်12လ2022ပေါ့เนาะဒါဒီ12ရက်10လမဟုတ်ဘူးเนาะကျွန်တော်တို့အလဲကောင်းကကျွန်တော်တို့ရက်ပါဘေးမှာကျွန်တော်တို့က match နောက်မှာ2022အဲ့တော့ကျွန်တော်တို့ day ရဲ့ကျွန်တော်တို့ဒီ formula က dayserial number เนาะအဲ့တော့ဒီ serial number date format ဖြစ်နေရမယ်ကျွန်တော်တို့ရေးတာဒီ day function နဲ့ရေးထားတာမဟုတ်ဘူးဒီ UU test နဲ့ရေးထားတယ်ဆိုရင်ကျွန်တော်တို့ကဒီ number format ထဲမှာကျွန်တော်တို့ကဒီ long date ဖြစ်ဖြစ် short date ဖြစ်ဖြစ်เนาะအစားအသောက်ပြင်ဒါကိုရေးထားเนาะအဲ့တော့ကျွန်တော်တို့က short date ကိုယူထားတယ် date format ဖြစ်နေเนาะအဲ့ date format ဖြစ်နေမှာဒါကျွန်တော်တို့ကအမှန်ကန်ကန်နဲ့ကျွန်တော်တို့ကဆွဲထုတ်ပြနိုင်မှာဖြစ်ပါတယ်အဲ့ဒီ format ကိုပြောင်းလိုက်တာနဲ့ကျွန်တော်တို့ဒီတကယ်လို့30ကိုရှေ့ရေးထားရင်လည်းနောက်ဘူးအလဲကိုရောက်သားမှဖြစ်ပါတယ်ဒီကျွန်တော်ရဲ့ကွန်ပျူတာဖော်မတ်အရကျွန်တော်တို့ကဒီ match day ရရလို့ယူထားတာဖြစ်ပါတယ် okay ဟုတ်ပြီအဲ့တော့ကျွန်တော်တို့က formula တုံးကြည့်မယ်သူရဲ့ formula က formula တစ်ခုစမယ်ဆိုရင်ကျွန်တော်တို့ညီမချင်းကနေစာရေးမယ်ညီမချင်း day day quenza နော် serial number ဆိုကျွန်တော်ရေးထားတဲ့ date ရှိတဲ့ cell ကို slam လိုက်မယ်ပြီးရင် campaign နဲ့ကျွန်တော်အနားကောက်ကြည့်မယ် okay cell ရဆိုပြီးတော့ကျွန်တော်တို့ပြပြီးတာဖြစ်ပါနော်ရက်ဒီ10ရက်နေ့ဖြစ်ပါတယ်โอเคဒါဆိုရင်ဒီမှာ10ရက်โอเคဒါဆိုရင်တော့ကျွန်တော်တို့ဒီ day function အလိုလိုပုံကိုနားလည်မထင်ပါတယ် day ဒီတက်ကနေ31ကိုကိုးစားပြုတယ်နော်သူပယ်ချိန်မှာသုံးလို့ရတယ်ရက်ဆွဲတစ်ခုတည်းရနေပြီးတော့နော်ကျွန်တော်တို့နေ့ရက်ကိုသာဖော်ပြခြင်းနဲ့ day function ကိုသုံးပြမှာဖြစ်ပါတယ် formula ကတော့ day နောက် quenza serial number နော်ကျွန်တော်တို့ကဝင်ပြီโอเคဟုတ်ပြီ day function ကိုလေ့လာပြီးဆိုရင်ကျွန်တော်တို့ month function ကိုဆက်ပြီးလေ့လာကြည့်မယ်အဲ့တော့ month function ဆိုတာ return the month เนาะလเนาะလကိုဆွဲထုတ်ပေးတယ် number from 1 January to 12 December เนาะ January တစ်လပိုင်း January ကနေကျွန်တော်တို့12လပိုင်း December ထိရှိတဲ့ကနန်းပေါ့เนาะကျွန်တော်တို့ဒီရက်တွေကိုဆွဲထုတ်ပေးတယ်သူကလည်းเนาะကျွန်တော် date တစ်ခုကနေ month ကိုသာဖော်ပြခြင်းနဲ့ဆိုရင်เนาะ month function ကိုအသုံးပြုမှာဖြစ်ပါတယ် okay month ဆိုပြီးတော့ကျွန်တော်ရေးမဲ့ formula က day quenza serial number เนาะကျွန်တော် day နဲ့ month နဲ့ပေါင်းတာရရှိတယ်အလုပ်လုပ်ပုံညံတူโอเคအဲ့တော့သူ့ရဲ့ formula ကလည်းလိုရင်းမလဲဆိုတော့မြင်များချင်း MONDH math function နောက်ကျွန်တော်တို့ဒီပြင် serial number ဖြစ်တဲ့ yes ကိုယူမယ် queen bay ပြင်ကျွန်တော် under count ကြည့်โอเค12လာဆိုပြီးတော့ကျွန်တော်ဆွဲထုတ်ပြီးဖြစ်ပါဒါဒီ dimension လေးတွေရှင်းပါเนาะနောက်ဆုံးဒါတွေကိုပေါင်းစပ်ပြီးတော့မှကျွန်တော်တို့ကဒီလက်တွေ့လုပ်ငန်းခွင်တွေမှာအသုံးချမှာဖြစ်ပါအဲဒီကကျွန်တော်လက်တွေ့လုပ်ငန်းခွင်တွေမှာအသုံးချနိုင်ဖို့ဆိုရင်function တစ်ခုချင်းစီရဲ့လုပ်ငန်းဆောင်ရွက်ပုံကျွန်တော်ဟိုသူတို့ရဲ့အသုံးဝင်ပုံတွေကိုသိရှိထားမှာဒါကိုယ်ကပိုင်ပိုင်နိုင်နိုင်အသုံးချလို့ရမှာဖြစ်ပါတယ်။ Okay ဟုတ်ပြီ။ map function ပြီးတော့နောက်ထပ်ကျွန်တော်တို့ gear function ကိုဆက်ပြီးလေ့လာကြည့်မယ်။အဲ့တော့ gear function ဆိုတာကဘယ်လိုလုပ်လို့လဲ return the years of the date ဒီကုရဲ့နှစ်ကိုသာသူက return ပြန်ပြီးဖော်ထုတ်ပေးတယ်။နော်။ an integer နော်အဲ့ဒီနေရာမှာသတ်မှတ်ချက်က80ရဲ့ထူးခြားချက်ပေါ့။နော် 80 ကနေရေးထားတဲ့ကုတ်တီက in the range 1990 to 1990ဒီနှစ်အတွင်းအားပဲပြန်ကျွန်တော်တို့ရေးထားတဲ့ရက်စွဲသည်နော်1990နဲ့နော်1999ခုနှစ်အတွင်းအားပဲဖြစ်ရမယ်နော်အဲ့ဆိုသူကဒီ date function ကိုဒီအခုကျွန်တော်တို့ရေးထားတဲ့ date function ကနော်ဒီအတွင်းအားနှစ်ကိုပဲသူက return ပြန်ပေးမယ်လို့ဆိုလိုအဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ year serial number ပေါ့နော် formula ကတော့ day month year ဟာတိမ်မကွဲဘူးနော်ရှိမှာပုံစံနဲ့ပြောင်းသွားတယ်။ဒါပေမဲ့ကျွန်တော်ငါရေးမှာဖြစ်တဲ့တဲ့ညီမချင်းကနေစာမယ်။ one year year queen အကြီးနဲ့လည်းရအသေးနဲ့လည်းနော်။ပြီးရင်ကျွန်တော် list format ကိုကျွန်တော်ယူကြည့်မယ်။ဒါက
ဒါနဲ့ချုပ်ပြန်ပြောမယ်ဆိုရင် day function ကရက်ဆွဲကရက်ကိုဆွဲလုပ်ပေးမယ်။ month function ကရက်ဆွဲကလကိုဆွဲလုပ်ပေးမယ်။ year function ကကျွန်တော်ရက်ဆွဲကနှစ်ကိုဆွဲလုပ်ပေးမယ်။အဲ့မှာသူထူးခြားတော့တာဒီနော်1990နဲ့1999အတွင်းကကျွန်တော်ရက်တွေဖြစ်ရမယ်။နော်။အဲသူကနှစ်တွေလရဲ့ဆိုရင်လည်းအတူတူပဲကျွန်တော်တို့အရင်ကကျွန်တော်တို့ဒီ date function ဆိုတာလေးပြောခဲ့တယ် date function မှာရက်ဒီဘယ်အနေပဲကြာပြမယ်ဆိုတာရှင်းခဲ့တယ်เนาะအဲ့ဒီ video လေးကိုတစ်ချက်သွားကြည့်လို့ရပါတယ် month ဒီကျွန်တော်တို့ဒီ date ကနေစနေအတွင်းဖြစ်ရမယ်เนาะဒီရက်ဒီပဲကျွန်တော်တို့က date ကသတ်မှတ်ပြီးအဖြစ်ပါတယ်အဲ့တော့ date function ds function ဆိုတာတော့ရက်ဆွဲနှစ်ခုလိုတယ်ကျွန်တော်တို့ end date လိုတယ် start date လိုတယ်เนาะဒီနှစ်ခုကြားကရက်ပေါင်းเนาะကြွားချကြရက်ပေါင်းကိုသိကျင်တဲ့အခါကျွန်တော်တို့ ds function ကိုအသုံးပြုရဖြစ်ပါနောက်က2 day function ဆိုတော့လက်ရှိရက်ဆွဲကိုဖော်ပြခြင်းတဲ့အခါမှာเนาะလက်ရှိရက်ဆွဲဖော်ပြခြင်းတဲ့အခါမျိုးမှာ2 day function ကိုအသုံးပြုပြရဖြစ်ပါတယ်။ဒါဆိုရင်တော့ဒီ function လေးတွေရဲ့အလုံးလုံးပုံနဲ့သဘောတဘာဝကိုနားလည်သွားလိမ့်မယ်လို့ထင်ပါတယ်။ကျွန်တော်ဒီ video လေးကိုဒီလောက်နဲ့ပဲရန်နာမှာဖြစ်ပါတယ်။ Next လိုနေနဲ့ဒီ video လေးကို channel တက်ဆိုရင် like share လေးလုပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်။ကျွန်တော် video တက်တင်တိုင်းဒီဖို့အတွက်လည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ notification ခေါင်းလေးကိုနေပြီးထားဖို့တမန်တောင်းဆိုချင်ပါတယ်။